မြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအချက်အလက်ကိုဖြည့်ရှင်းဖို့နဲ့ဥယျာဉ်ဆောင်ကထွက်ပြေးရသူတွေကိုကူညီထောက်ပံ့ပေးဖို့ရခိုင်ပြည်နယ်မှာကုလသမဂ္ဂကတာဝန်ယူအာမခံပေးထားတဲ့လူညုံရေးဆောင်တစ်ခုဖန်တီးပေးဖို့ဘင်္ဂလားဒေ့ရဲ့ဂျာဖြတ်အစိုးရအကြီးအကဲမိုဟာမက်ယူနော့ကအော်တိုဘလာဆယ်လီနီကအဆိုပြုခဲ့ပါတယ်။ယူနော့ဟာမြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်တောမတ်အန်ဒရူးနဲ့ဒါကာမြို့တော်မှာပြုလုပ်တဲ့အစည်းအဝေးတွင်အဲ့လိုအကြံပြုခဲ့တာလည်းဖြစ်ပါတယ်။လုံခြုံရေးဆောင်ဖန်တီးမှုဟာပြည်ပခါကိုခံစားနေရသူတွေကိုအကူအညီပေးဖို့အကောင်းဆုံးနည်းလမ်းဖြစ်နိုင်ပြီးပြည်ပခါကိုဖြည့်ရှင်ဖို့ကောင်းမွန်တဲ့လမ်းစာတစ်ခုဖြစ်ကဘင်္ဂါဒီနိုင်ငံအတွင်းကိုဒုက္ခသည်တွေအစုလိုက်အပြုံလဲဝင်ရောက်လာမှုကိုလည်းရှော့ချနိုင်မှာဖြစ်ကြောင်းယူနော့ကပြောကြားခဲ့ပါတယ်။အန်ဒရူးကလည်းရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့အခြေအနေဟာကြီးမားတဲ့အကြက်တဲတစ်ခုဖြစ်ကြောင်းလူပေါင်းတန်းချီဦးမဲ့အိမ်မဲ့ဖြစ်ကလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအရေးပေါ်လိုအပ်တဲ့အချက်ကိုသဘောတူခဲ့ပါတယ်။မြန်မာနိုင်ငံမှာတက်မရော်နဲ့လက်နက်ကိုင်အဖွဲ့တွေကြားပြိပခါတွေဖြစ်ပွားမှုကြောင့်ရခိုင်ပြည်နယ်အပအဝင်နိုင်ငံတော်မှာဥယျာဉ်ဆုံးခွာတိတ်ဆောင်ခဲ့ရသူ3,000+ထက်မနည်းရှိကြောင်းအန်ဒရူးကပြောပါရယ်။ပကြမီသတင်းမှတ်တွေတွင်မှာပဲဘင်္ဂါလီ3,000ခန့်ဟာဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကိုထွက်ပြေးဝင်ရောက်ခဲ့ပါရယ်။2018ခုနှစ်ကရခိုင်ပြည်နယ်မှာတက်မရော်ရဲ့စစ်စင်ရေးတွေကြောင့်ထွက်ပြေးဝင်ရောက်ခဲ့တဲ့ဘင်္ဂါလီဒုက္ခသည်1,200ကိုဘင်္ဂလားဒေ့ရှ်ကလက်ခံထားရှိခဲ့ပါရယ်။အဆိုပါဒုက္ခသည်အများစုဟာကော့ပဇာမြို့မှာရှိတဲ့ဒုက္ခသည်စခန်းတွေမှာနေထိုင်ခဲ့ပြီး2020ပြည်နယ်မှာဒုက္ခသည်3,000ခွဲခန့်ဟာဘာဆန်ချကျွန်းကိုရွှေ့ပြောင်းခံခဲ့ရပါတယ်။ဘင်္ဂလားဒေ့ရှ်အစိုးရဖွဲ့အကြီးအကဲယူနော့ကရခိုင်ပြည်ပခါကိုဖြည့်ရှင်မှုအာဆီယံအပါအဝင်နိုင်ငံကအတိုင်းဝန်းကိုတိုက်တွန်းခဲ့ပြီးဘင်္ဂလားဒေ့ရှ်ဒုက္ခသည်တွေကိုတတိယနိုင်ငံတွေစီပြောင်းရွှေ့နေရာချထားဖို့အတွက်ကုလသမဂ္ဂကအကူအညီပေးဖို့လည်းတိုက်တွန်းခဲ့ပါတယ်။